าบาวินขอเลยท็อปสตาร์วินซอลอยวินอยู่เนาะถ้าดิเป็ดไอ้ญาญี่อ่ะท็อปสตาร์นี่ตอกไปได้ไอ้ญาญี่บ่ครับเราอ่ะดิซอลอยวินอ่ะลุตมะดิบ่โอเคบาลุลุจักเลยปะยันละตมะบ่เนาะเบเนี่ยนี่ลาพี่แล้วดิมาลาพี่แล้วลุจักเอยาวีไดเนี่ยอ่ะญาอ๋อเอยาวีไดนี่พี่แล้วมีดาซุไล่ลาพี่แล้วลุนี่บะเนนี่รอบชื่อไปเลยดิท็อปสตาร์มา6นี่รอบชื่อไป6นี่รอบชื่อไปอ๋อโอเคครับเนี่ยไอ้นี่ละญูทุบอย่าบ่าวถ้าโลดเตท็อปสตาร์คอมพานีอ่ะนี่พี่รอเนี่ยฉะทาไปยายีณีจ่าได้มีดาซุไอ้นี่ดิบ่มีดาซุบะเนี่ยออกนี่มีดาซุจนา4อ่ะ4รอบสิเนี่ยคลีอ่ะอ๋อคลีอ่ะคลีอ่ะ3รอบคลี3รอบณีจ่าเนาะเออครับเนี่ยตะเผ็ดก็ละตะมาอลุลุยินเนี่ยซาวินนี่ฟูลองสุบิวักคลีมวยจ่าได้บ่เนาะวักคลีมวยจ่าได้แล้วถ้าอะกูอ่ะดามีดาซุอยู่บ่ครับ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 พ่อบ่เนาะอ๋อดิมานี่จ้ะเข้าไปก็เข้าไปก็จะยกผ่าดิบ่เนาะโอเคโอเคเอ้อดิบวกกลิ้งมวยได้เคสอ่ะโอ้อะกูโหเป็ดเองอ่ะบดุแลนำแม่บดุแลไม่ดิไตจี้อ่ะนี่ไตเน่สร้าบูมูญิงซาอุติงอูสร้าปกกว่าดิมาแหวมมวยโพสุบิไตน่ะล่ะแหวดดิโหติ้งซี้ไปโพสุไตเน่บ่อ๋อบ้าจ้องลุทินเลยล่ะตรุแหวจี้ซ่อนน่ะลุแหวจี้ซ่อนน่ะลุเดี๋ยวจี้ดอเลยไก่900จ่อจ่อละวีเลยเปียเนาะจันไอ้ไอ้เนี่ยก็บาပြောเลยไอ้เนี่ยก็บาပြောอ่ะล่ะดีไอ้ไอ้เนี่ยก็ပြောแหละป่ะโอเคอ๋อมูติ๋นกูป่ะโอเคป่ะจนเราก็กูก็ตู้เบ็ดก็ไส้นี่ไส้ท้าเนี่ยตู้บลูที่ไก่เลยสรเราจนไม่ตีเอาป่ะเนาะだแม้မြန်မာပြည်သူပြည်သားအခြေခံလူ့နိုင်ငံသားဖြစ်တဲ့ခင်ဗျားတို့လူ့သမားဟလာလူမျိုးမြန်မာလူမျိုး2ယောက်မိသားစုမစုဒီဝက်လေးမွေးစားတော့တိုင်တော့ပြီးတော့စီပင်ရလာပြီးတော့မဟုတ်ဘူးအကုန်လုံးဆိုလို့ရှိရင်ဟိုးသားလောက်ရှိတယ်ဆရာအတိုင်ခံရတာကိုဖမ်းခံရတာဆိုလို့ရှိရင်10ဦးလောက်ရှိ10ဦးလောက်ရှိဝယ်မွေးထားတဲ့လူတွေအကုန်လုံးဖမ်းထားဆိုတာဘာလို့ဖမ်းတာလဲဟိုအဲ့ခုနကဝယ်မွေးတော့သူတို့ပတ်စံလာပြီးတော့စူးစောက်ခေါ်တာတိုင်ရိုက်သွားတယ်တိုင်ရိုက်သွားဘယ်လောက်ရက်သွားလဲတဲ့ဝယ်မွေးလို့ဆိုပြီးတော့အဲ့မှာဟိုကျွန်တော်တို့မှာဘောင်ချပါရှိပါတယ်ဘယ်လောက်ရှိတယ်တို့တော့သူကဒီ1500ပါတကောင်လားဒါမှမဟုတ်တက်အိမ်အတွက်ဖြတ်ပိုင်းတစ်ခုဖြတ်ပိုင်းတစ်ခုဖြတ်ပိုင်းဘယ်နှခုရလဲဒီမှာဖြတ်ပိုင်းကျွန်တော်တို့10ခုရပါ10ခုရတယ်ဟုတ်ကဲ့တစ်စောင်1500ဝယ်မွေးတဲ့အတွက်ကြောင့်ဟုတ်ကဲ့အော်ဝက်တွေကို900တွေကိုတိမ့်ပေးအဲဝက်တွေကိုခင်ဗျားတို့ကရှောက်လွတ်ထားရလား channel မှာပဲထားရလားကျွန်တော်တို့ channel ပဲထားတာအေး channel ဆိုရင်အေးပေါ့ခင်ဗျားတို့လုံးလုံးညုံကျိုးချီထားရဲဆိုတော့အကြောင်းမဟုတ်ဘူးဝက်ကရှောက်သွားပြီးသူတို့စိုက်ထားပြူထားတဲ့ဟာတွေကိုသွားတူးဆွားရဲဆိုတော့ခင်ဗျားတို့ဆရာရဲ့တူးပါမယ်သူတို့မှာခြံဝင်းနေခြံဝင်းနေနော်အေးဒီဟုတ်တယ်နော်လုံးမဖြစ်နိုင်တဲ့လုံးပါအေးဟုတ်ပြီအဲ့တော့စီပင်ကနေအခု1500လာဒိုင်ရိုက်တော့800နဲ့အဲ4500ပေါ့အဲ4000ပေါ့အဲ့ဒါခင်ဗျားတို့ဆောင်းပြီးသွားကြပြီလားဆောင်းပြီးသွားပါပြီခင်ဗျာဆောင်းပြီးသွားကြပြီအဲ့တော့ထပ်ပြီးတော့ထပ်ပြီးတော့59ရဲ့ဝက်တွေမမြင်ဘူးဝက်တွေမမြင်ဘူးလို့ဘယ်သူကပြောတာလဲစီပင်စီပင်ရတယ်စီပင်ရပဲပြောတယ်ပေါ့ဩဟုတ်ကဲ့ဝက်တွေမြင်59ရမြင်လို့ရှိရင်ကုန်သိမ့်မယ်ဩဟုတ်ကဲ့ပါခင်ဗျာအဲ့ဒါလေးကိုကျွန်တော်ကအများကြီးသူတိအောင်တော့ပြောပြလိုက်မယ်လေကျွန်တော်တို့မြန်မာနိုင်ငံမှာမြင်နေရလှန်ဆိုင်တက်တယ်ဆင်းရဲတဲ့နွမ်းပါတဲ့ကြားထဲမှာဒီလိုထပ်ပြီးဖြစ်စည်းတတ်တယ်ဆိုတော့အခြေအနေတွေရှိနေသေးတယ်ဆိုတော့ပေါ့မှန်တကယ်ကတော့အစိုးရလုပ်တဲ့သူနဲ့အုပ်ချုပ်ရေးပိုင်းဆိုင်ရာတွေကခင်ဗျားတို့တွေအတွက်လုံသမားတာမန်အခြေခံလူတန်းစားတွေအတွက်တင်းတင်းလျှောက်ပတ်တဲ့လောက်ခလာစာနေရာထိုင်ခင်းနဲ့အာမခံချက်ရှိတဲ့လုံလောက်မှုရှိတဲ့အခြေအနေတွေသူတို့ဖန်တီးပေးရမှာပါဒါတကယ်တကယ်အစိုးရနဲ့တာဝန်ရှိသူတွေတာဝန်ပေါ့နော်အခုဒီလိုမဟုတ်ဘဲနဲ့ကိုဝန်စာကိုရှာစာဖြစ်သလိုရုန်းကန်ပြီးလိုပင်ပန်းဆင်းရဲစာနဲ့နေနေရတာလေးတူကူမှာအူအပူငွေလေးရပါစေဆိုပြီးတော့ကိုချွေးနေတာနဲ့ကိုစူဆောင်တော့တဲလာတဲ့ဝက်ကလေးကိုမွေးစားတယ်အခုထပ်ပြီးဒဏ်ရဲယူနေမကောက်ဘူးဖယ်ပေးပါဆိုတော့ရင်းနေရဝါကူထိုးသူလိုဖြစ်နေတယ်ပေါ့နော်ဒါလေးကျွန်တော်မှတ်တမ်းတင်သွားပြီးတော့ဟိုသက်ဆိုင်ရာသက်ဆိုင်ရာတော်တော်တင်းမှာရှိတဲ့နိုင်ငံရေးလှုပ်ဆောင်နေတဲ့ပုံစံတွေသိရှိအောင်ကျွန်တော်ထပ်စင်ငယ်တင်ပြပါမယ်နော်ခင်ဗျားတို့ဘက်ကတော့ကိုလှုပ်ဆရာရှိတာလှုပ်တရားတရားဝင်ဟလာခင်ဗျားတို့ဆောက်လို့ရေးဒီကုမ္ပဏီကချထားပြီးတို့နေတာနှစ်ပေါင်းဘယ်လောက်ရှိပြီ9နှစ်ရှိပါ9နှစ်ရှိသွားပြီဒီနားမှာပဲလားဟုတ်ပြီဟုတ်ပြီနေသွားတယ်ခင်ဗျားတို့ဘက်ကလှုပ်လှုပ်နေမွေးမြူကြတယ်ဒါကိုတမားစီဘွားရိုးဖြောင်းစွာဝန်းစာရှာစားရတဲ့တော့ကျွန်တော်အပြစ်မဆိုဘူးနော်ဒီကနေ့ပတ်သက်ပြီးတော့ထိထိရောက်ဒါတောင်းရှိသူတွေအနေနဲ့အောက်ခြေတီကွင်းဆင်းပြီးတော့အခြေခံလူတန်းစားရတဲ့မွေးမြူဖို့ဇုံတွေတတ်မှတ်ပြတာတို့ဟာကိုဝန်းစာကိုရှာစားဖို့နိုင်ငံဗန္ဓာတစ်ဖက်တစ်လမ်းအဖွံ့ဖြိုးတိုးတက်ဖို့ဒီလိုမွေးမြူရေးလှုပ်တဲ့ဒီလှုပ်သမားတွေကိုအားပေးကူညီခွင့်ရအောင်ကျွန်တော်ကြိုးစားပေးပါမယ်နော်ဟုတ်ကဲ့ပါခဏလေး